อันนี้ปารีนี่เนี่ยตั้งชื่อเนี่ยมุ่งไปในการตั้งตาปารีดีกว่าเช่นส่งทุกส่งส่วนนี้ต่อเมลุมีตัวที่มุ่งสิฟ้าจุกปารีเอพี่อุ้ยสกุลชิดูท่าท่าสมิมองอพี่อุ้ยสุไรปารีที่สมาร์นนั้นสักคุยนี่กันเดี๋ยวอันนี้ย้อนจุมาพี่ลูกเด็กพ่อหลวงมุ่งส่งสิวปีมาท่าท่าสมิมองอพี่อุ้ยสุเกล้าบ้าตั้งตาปารีเนี่ยทุกส่งด้วยท่าท่าอมุญโยตอนนั้นขึ้นทุ่มเนี่ยอู้อินทกานอสันโอโกปารีก็ตั้งเป็นปีทับีตัวยาขี้สิงโกเกชมีเนี่ยมุ่งไปในโกเช่นကျွန်တော်တို့ energy ဖွဲ့ဝင်ရအတိုင်းလား data ဆံနေတဲ့ပုံမှာသဘောတရားနော်ဘယ်လိုကြောင်းရာကြောကြမလဲဆိုတာသူတို့နဲ့ဆွေးနွေးပြီးပါပဲ။ဒါနဲ့ဟောဆက်လုပ်တာဖြစ်ပြီ။ဒီနယ်တွေကိုတွားတဲ့အခါမှာအရင်ဆုံးအနေနဲ့ဒီနယ်က energy party အလုံးမှုဆောင်နေတဲ့တွဲဆောင်ဆွေးနွေးသွားရမှာလည်းဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ဒီနယ်အတွင်းကရွေးကောက်ပွဲအနိုင်ရ energy party ဝင်နေတဲ့တွဲဆောင်ပြီးမှသာ data ကတိုင်းသားပါတီတွေနဲ့တွဲဆောင်ဖို့အတွက်လက်ညှိုးမှုပေးထားတယ်လို့ဒေါက်တာစောမြင့်မောင်ကပြောပါတယ်။ဟိုဘက်ကလည်းကျွန်တော်တို့ဒီမှာဟိုပြန်လာတဲ့စာလေးကျွန်တော်တို့စီမှာမှတ်တမ်းနေရှိပါတယ်။အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့စကားပြောကြမှာပေါ့နားထောင်ကြမှာပေါ့ဒါကတော့တိုးတက်မှုတစ်ခုလို့တော့ကျွန်တော်မြင်ပါတယ်။ဘာကြောင့်ဆိုတော့ဒီအတန်းကိုနားထောင်ပြီးတော့မှကျွန်တော်တို့ဆက်သွားမှာ ਉਹ ရ NLD နေနဲ့ရုပ်ောက်ပဲအနိုင်ရပြီးနောက်မျိုးသားညီညွတ်ရေးအစိုးရမျိုးဖွဲ့စည်းသွားဖို့ရှိနေတယ်လို့ပြောဆိုထားတာကြောင့်အခုလိုတိုင်းသားပါတီနဲ့တွဲဆုံမှုမှာဒီကိစ္စကိုထက်သွင်းဆွေးနွေးသွားပွဲလည်းရှိနေပါတယ်။ NLD ပါတီရဲ့တိုင်းသားတွေနဲ့တွဲဆုံမဲ့လှုပ်ဆောင်လာမှုကိုကြိုဆိုလိုက်ပြီးဘာတွေဆွေးနွေးသွားမှာလဲဆိုတာကို NLD ပါတီဘက်ကတိကျတဲ့ကမ်းလှမ်းချက်ကိုလက်ရှိအချိန်ထိမရသေးဘူးလို့မွန်ညွညွေးပါတီပြောရေးဆိုခွင့်ရှိသူကမြန်မာနိုင်ငံဆက်သွယ်မေးမြန်းမှုကိုဖြေဆိုခဲ့ပါတယ်။အခုလိုတွေ့တာကတော့လက်ရှိဒီဆွေးရတက်တန်းတဲ့စာရင်ဒီတိုင်းသားတွေနဲ့ဟိုဝေးကွာသွားတာတက်စာရင်အခုကပြန်လည်ဖြည့်ဖြည့်ဆက်ဆံလာတာဒါကထူးခြားတဲ့အခြေအနေတရဖြစ်တယ်။တော့ဒါကိုလည်းကျွန်တော်တို့အထူးသဘောအနေနဲ့ကျွန်တော်တို့လက်ခံပြုဆောင်ဖို့တော့သဘောထားရှိပါတယ်။အဲကျွန်တော်ကသူတို့တွေ့ဖို့ကောင်းကောင်းလာမယ်ဆိုတော့ကျွန်တော်တို့လက်ခံပြုဆောင်ဖို့ကျွန်တော်တို့အဆင်ပြေရှိပါတယ်။သို့တော့ပါဆွနေမလဲပါကိစ္စရပ်တွေ့မလဲဆိုတာကလို့ဆိုဟိုအကြောင်းကြားလာခြင်းမရှိသေးတဲ့အခါကျတော့ကျွန်တော်တို့လို့ဆိုပြောဖို့လည်းဆောသေးတယ်ပေါ့အဲဒီပါတီနဲ့တွဲဆုံဆွေးနွေးဖို့အကြောင်းပြထားတဲ့ပါတီအဖွဲ့အစည်း12ဖွဲ့ရှိနေပြီအဲ့ဒီထဲမှာကချင်ပြည်နယ်ပြည်သူ့ပါတီအထုဒေသနဲ့ဝါအဖွဲ့ UWSA အထုဒေသလေးမိုင်းလာအဖွဲ့စတဲ့အဖွဲ့တွေလည်းပါဝင်နေပါတယ်။ရွှေကောက်ဝဲပြီးထုတ်ပြန်ခဲ့တဲ့ NLD ပါတီရဲ့ကြေညာချက်မှာနာဂတ်ဒီမိုကရေစီဖက်ဒရယ်ပြည်တော်စုကိုတိဆောက်အောင်မှာတိုင်းသားပါတီတွေနဲ့ပူးပေါင်းပါဝင်ကြဖို့ NLD ပါတီဘက်ကလည်းတိုင်းသားလူမျိုးစုတွေရဲ့ဆန္ဒကိုအလေးထားဆောင်ရွက်သွားမယ်ဆိုပြီးရေးသားထုတ်ပြန်ထားပါတယ်ခင်ဗျာ။